Genji ma apanpi ya de ne ye twi law sait chin na sia kaung ne a chain so da shi ma ma hoh pa u. Tay gle twi saw lai, ye ge mauk twi sa lai, dukha bon yauk ne de lo wa. Da ba mai takha thali ma raw le Genji twa lai de tu twi ga ye ku pyo ba yauk ne de ma hoh phe. Tu ro khan ma ma tha de a phit pyet twi ko le chong wa da ba re. Chau sia kaung ne tatawa ji re ne chong wa da re, thu san ne tabawa taya ji ye phan ni mu re ga le pa win ma te cha ba re. Mingla ba pyadana thaimang ga ni pyan lai chu so lai ba re. Di ka ni ma raw pyadana lo twa camera ne da ma yai ku tha bu so yin naw badu ga ma a sit a man lo yau ma ma hoh de phit ya san ni ko tin sat pi daw ma phit ba re. Ke chano ro ye a season lai ko a sin ne phit pi so yin naw a khu be sa lai cha aw ma. Tei sei nai ne bia bu kon. July 2022 ခုနှစ်မှာတော့ရင်းနှီးသတ္တဝါဇီဝဗေဒပညာရှင် Sherry Marik အတွက် shock ရှားစရာအဖြစ်အပျက်တစ်ခုဖြစ်သွားခဲ့ပါတယ်။အဲ့ဒီအဖြစ်အပျက်ကတော့ Australia နိုင်ငံ Peninsula ကျွန်းပေါ်မှာဖြစ်သွားခဲ့တဲ့ဖြစ်ပါ။သူဟာကန်ဂျီကိုရောက်လာတော့ဘီယာဘူးကုန်တစ်ခုကိုတွေ့လိုက်ရပါတယ်။ဘီယာဘူးကုန်ကတမန်တန်တက်တော်မဟုတ်ပါဘူး။ဒီဘီယာဘူးကုန်ထဲမှာထူးခြားတာကရှိပါတယ်။ဘိုးဘွားတွေပြောတယ်လို့ပါပဲဘီယာတောက်တာကမကောင်းဘူးဆိုတဲ့စကားကမှန်လားမှားလားတော့မပြောတတ်တော့ပါဘူးဗျာဒီဘီယာဘူးကွန်တွေကနေထွက်လာတဲ့ရေပွဲကတော့ကွင်းပြားရေပွဲဖြစ်ပြီးကမ္ဘာအစိပ်ပြင်းဆုံးတတ္တဝါတွေကတကောင်ပါဒီရေပွဲတွေရဲ့အရေးပြားပေါ်ကနေပြင်းထန်လာတဲ့အစိပ်တွေပါဝင်နေပြီးတစ်ချက်ထိလိုက်တာနဲ့ကိုယ်လက်မတန်ဆွမ်းတာတွေအပြင်အမြင်ကွယ်တာနှလုံးဖောက်တာတမကပဲရေနေတတ္တဝါတွေနဲ့တူထာဝရအိတ်ဆက်သွားရနိုင်ပါတယ်ဒါကြောင့်ပဲဒီဘီယာဘူးကွန်ကိုသတိမထားမိပဲကောက်လိုက်မိမယ်ဆိုရင်တော့မတွေ့ရစရာပါ။ဒါနဲ့ပဲဘီယာဘူးကွန်တွေကိုရေပွဲကဘလို့ရောက်လာတာလဲ။ဒါတော့ရှင်ပါလေ။ရေပွဲတွေကအယိုးမဲ့တတ္တဝါတွေဖြစ်တာကြောင့်သူတို့ရဲ့ခန္ဓာကိုယ်ကိုလိုသလိုပုံဖော်နိုင်ပြီးအန်အောစရာအသွင်ပြင်အနေနဲ့နေထိုင်နိုင်ကြပါလေ။ဒါကြောင့်မလို့ရေပွဲတွေဟာဘလို့နေရာမျိုးကိုမစိုးဝင်ဆက်နိုင်တဲ့တတ္တဝါတွေပါ။ Sherry ကတော့စိတ်ရှိရှိနဲ့ဒီအကောင်အထဲကိုပြောင်းဝင်သွားတာကိုစောင့်ပြီးရေနှစ်ပိုင်းကိုပြန်ပြီးလှုပ်ပေးခဲ့ပါလေ။ရေရောက်ကြမြင်ကိုရောက်သွားပါစေလို့ပဲဆုတောင်းမိပါတော့တယ်။ကန်းချီငါကျွန်တော်တို့အနေနဲ့ကန်းချီကိုရောက်မယ်ဆိုရင်တော့တဲပြင်းတွေပေါ်မှာငါးရီကနန်းတွေတင်ကြံပြီးတင်းနေတာမျိုးကိုတွေ့ဘူးကြမယ်ထင်ပါတယ်လူတိုင်းလူလို့တစ်ချိန်တစ်ခါတော့တွေ့ဘူးမှာပါဒါပေမဲ့လည်းအခုလိုမျိုးငါးချီကိုတော့တွေ့ဘူးမယ်မထင်ပါဘူးအခုမြင်တွေ့ရတဲ့ကြောက်စရာငါးချီကတော့ဂူပန်ငါးလို့ခေါ်ပြီးပေါင်800လောက်အထိကြီးထွားနိုင်စွမ်းရှိပါတယ်ဒီငါးကြီးကိုတော့2021ခုနှစ်ဇူလိုင်လမှာဖလော်ရီဒါကန်ယူရန်တစ်ခုမှာတွေ့ခဲ့တာဖြစ်ပါတယ်ဒီငါးကဘလူးများတည်ပြီးကုန်းမုတ်ကိုရောက်လာခဲ့တာလေဒီလိုဖြစ်ရတဲ့အကြောင်းရင်းကိုကျွန်တော်ကပဲရှင်းပြပေးပါမယ်။ကန်ဂျီမှာရှိတဲ့ရေညှိတွေဟာနွေရာသီရောက်လာပြီးဆိုရင်တော့အစိပ်ဖြစ်စေတဲ့အပွင့်တွေကိုထုတ်လုပ်လို့ရှိပါတယ်။အဲဒီပွင့်ဖက်တွေကသမုတ်တရားတွေကိုမျောတော့တက်ပြီးရေနေတတ္တဝါတွေကိုတည်စေတဲ့အထိအနေရရှိပါတယ်။အရန်ကိုကြီးလွန်းတဲ့ငါးတွေကိုတော့မဆိုလိုဘူးပေါ့ဗျာ။ဒါပေမဲ့လည်းကူပန်ငါးတွေတော့တည်စေနိုင်ပါတယ်။ဒီရေညှိတွေကအတော်လေးလည်းဒုက္ခပေးနိုင်ပါတယ်။ဒီငါးကကြီးလွန်းတာကြောင့်လည်းဆက်ကရီရဲ့အကူအညီကိုတုံးပြီးတော့ဖယ်ရှားခဲ့ရတာပါ။ဖလော်ရီဒါကျွန်းပေါ်မှာဆိုရင်တော့နွေရာသီမှာငါးအသေးပေါင်းတန်6လောက်အထိကိုရှိတတ်ပါတယ်။ဒီငါးကလည်းတကောင်အပါဝင်ပေါ့ဗျာငါးကြိုက်တဲ့သူတွေကတော့တတိထားပြီးစားကြပေါ့ဗျာကန်းကြီးကရုပ်အလောင်း2022ခုနှစ်မတ်လမှာတော့ဩစတြေးလျနိုင်ငံควင်းစ်လန်ကန်းကြီးမှာထူးဆန်းတဲ့ဖြစ်ရပ်တစ်ခုဖြစ်သွားခဲ့ပါတယ်အလက်ဇန္ဒားဆိုသူဟာကန်းကြီးတစ်ချောင်းမှာပျော်ပျော်မြူးမြူးလမ်းလျှောက်ဗီဒီယိုရိုက်ကူးနေခဲ့တာဖြစ်ပြီးထူးဆန်းတဲ့ခွေးလေးတကောင်ကန်းကြီးနားမှာလဲနေတာတွေ့လိုက်ရပါတယ်ဒါကြောင့်မဲသူဟာဆက်စုခြင်းနဲ့စိတ်နဲ့အဲ့ဒီခွေးလေးနာကိုကတ်သွားခဲ့ပြီးအနီးကပ်ကြီးကိုဆုံးဖြတ်လိုက်ပါတယ်။ဒီအချိန်မှာပဲသူတွေးမြင်လိုက်တဲ့အရာကတော့ဘာများဖြစ်ပါမလဲ။ဘာအကောင်ကများအခုလိုမျိုးကန်းကြီးပေါ်မှာတောင့်တနေတာလဲ။ Stumbled across something weird. This is like one of those things you see when people claim that they found aliens. Look at it. How weird is that?ဒီကောင်ကတော့တင်းနေပြီးသားဖြစ်နေပြီးပုတ်တင်ညုံနဲ့တူတဲ့အမီလူလက်နဲ့တူတဲ့လက်ကြွက်လိုမျိုးနှာခေါင်းအပြင်အမွှေးအနှက်ရောင်တွေပါတွေ့ရမှာပါ။အဲ့ဒီနောက်တော့သူဟာဒီဗီဒီယိုကိုလိုင်းမော်တင်လိုက်တဲ့အခါမှာတော့လူတိုင်းကဂျိုသားတွေကဘာပေါ်ရောက်ရှိနေတာမျိုးဖြစ်နိုင်တယ်လို့ပြောကြပါတယ်။တချို့ကလည်းဒီတတဝါကတမိုင်းဥကာလာတွေတုန်းကရှာပါရင်းနေတတဝါတမျိုးဖြစ်ခဲ့ပြီးရင်းနှီးပိုင်းကနေကန်းကြီးပေါ်ရောက်လာခဲ့တယ်လို့လည်းဆိုကြပါတယ်။ควีนส์แลนด์တက္ကသိုလ်ကပရော်ဖက်ဆာဖြစ်တဲ့စတီဗင်ဂျွန်စတန်ကတော့ရှင်းတဲ့ပုံစံသူတဲ့တစ်ပင်တဲ့တတဝါတမျိုးဖြစ်နိုင်တယ်လို့လည်းယူဆထားပါတယ်။ဒီတတဝါကတည်ပြီးပုတ်လို့နီးပါးဖြစ်တာကြောင့်အမွှေးတွေကလည်းကျွတ်ကုန်တယ်လို့မှတ်ချက်ပေးထားပါတယ်။ရေကြီးရေရှမ်းမှုတစ်ခုကနေတစ်ပင်တွေပေါ်ကနေပြုတ်ကြမျောပါလာပြီးကန်းကြီးကိုရောက်တာဖြစ်နိုင်တယ်လို့လည်းဆိုပါရယ်ဒီတော့ခွေးနဲ့တူတဲ့ဂျိုသားလို့ထင်တာထပ်တော့ပို့ပြီးအကျိုးအကြောင်းဒါဟာစီလျော်မယ်ထင်ပါရယ်အငိမ့်စားယူတဲ့လူတသမာအေးမြလာတဲ့မနက်ခင်းတစ်ခုမှာပေါ့ကန်းကြီးပေါ်မှာလူတသမာတယောက်ကဆူးရှားတဲ့အကြည့်တွေနဲ့ပြိတ္တကြီးစီရှောက်လာနေပါပြီ
ဖြစ်ပါတယ်ဒီဝတ်စုံကိုပုံစံတူဝတ်စင်ထားတာကတော့မတ်အေမကပဲဖြစ်ပါတယ်သူကတော့ရုပ်ရှင်တွေကကြောက်စရာကောင်းတဲ့လူသမားရဲ့ပုံစံကိုစင်တူဝတ်စင်ပြီးနှစ်ထောင်၂၀ကောင်းတဲ့လူသမားရဲ့ပုံစံကို စင်တူဝစ်စင်ပြီးနှစ်ထောင်၂၀ခုနှစ်ကိုဗစ်ကာလာဟောလိုဝင်မှာလူတွေကိုစားနာဖို့ကြံစည်ခဲ့တာဖြစ်ပါတယ်ဒီလောက်ရမှာတော့နောက်ဆက်တွဲအကျိုးဆက်တွေလည်းရှိပါတယ်ကြောက်စရာလူသမားတယောက်မျိုးတွေကိုလှည့်ပတ်သွားလာနေတာကိုတွေ့တော့လူတွေကလည်းစိုးရိမ်နေကြတာပေါ့သူရဲ့လက်ထက်ကသွေးနဲ့တူတဲ့ဆေးအနီရောင်တုတ်လိမ်ထားတဲ့ဓာတုတစ်ချောင်းကလည်းဝစ်စုံကိုပို့ပြီးပြည့်စုံစေတယ်လို့ပြောလို့ရ
ကိုပြေးလိုက်ပါတယ်သူကလည်းတရားရုံးထီကိုသူ့ရဲ့ဝတ်စုံကိုအပြေးဆုံးဝတ်ပြီးလာခဲ့တာပါပြိတ္တတို့ရောသူ့ရဲ့နောက်ပြောင်မှုကိုဘယ်လိုထင်လိုက်ပြအခုလိုမျိုးကန်းကြီးမှာအဖမ်းခံလိုက်ရတာကထိုက်ရောထိုက်တန်ရဲ့လားရှင်မလို့တဲ့ငါငါတိုင်းကတော့ရေထဲမှာပဲနေထိုင်အသက်ရှင်နေတာကိုလူတိုင်းအသိပါရေထဲမှာအသက်ရှူနိုင်ကြတဲ့အတွက်ကောမွန်ရောက်ပြီးခဏအကြာမှာဆိုရင်တော့အောက်ဆီဂျင်ပြတ
music in Amadube, she re, Madame Macabe, Como, Maba, attention, Najabari. Truga, Jimachino, Na Atigano, Picam, Piani Valime, Tabi Mele, Jigo, Titume, Sueno, Son Bilumu, Piami Pilarago, Tuyamaba. Truya Pesarego, Jiri, Long Tail, I done, and Lo Shalabi, Tiagani, Piani, at the Wina Javari. Tango, let's see, Kaya, you met me like a let's see. Wow, turn the high table, let's see. Dingari garo, Jirema at the shoe your name agave, through a canaku male, oxygen ego, too long, thanks, sitana mari. A jibo chinidra, oxygen go, thank hara mulu, sona mari. The gelo, jimashida, a chinima, so not through a good kulonga, chalka tobi, palo shamu mama shidanga, a tigam, you pitwa chamaba. Tagale, through too long, thanks, sitare, oxygen, eh, swan ingo, chitara mu, pianabi, a kulumu, jimashibe, chalka nida pons and ebe, nai tons at the attachin, I javari. Truha, Gomoga, Lirigule, and Nanga, La Shutu, and Hijabi, at the session motor, at Tiza, at Taupanakulu, at Tong Chajaraba. So being us, rare dime, own out a pausa alumia, shonga at the Shinni Dalla Matiba Obia. Lumos. Genogaro, Mobinago, Joni Mashibao, Tabi Mele, D. Matanguro, Jarvis Ganjima, Natana Sekuni Laga Jaku Geraba, Dilumu, a Johnny 20 day, Shiriga, Mobinane, Lotara, Mahobao. It's launching up your legs. Okay, believe it or not, this isn't magic. Mogu, Lotara, Mahoti Tao, Mosalone, Minguro, Lakayamaba. Tegero, Shiri, a Kulumu, a Leon Totaga, Shirema, Shie, Bioluminas, Yini Liri Jama Pibari. Tita she liriga, go by a lintel nine, Kababoga, Tashi and Ezurega, Taku, a pawema. Dilu Tashi liriga, Shin and Nizare, Kanji, Tita Mare, and Himiavare. The cha, Nitainzia, Tita Rila Shijadlu, a lean out tone and a pons and Tatawari, Lashiare. Through a canaguga, lean regaro, Tadu W. Murijan, Pipola, Raba. Canagurega, Tadu Dadrine, shoot twin lighted oxygeno, bounce up me doare a chema, so in a culumu, a lean rego, tolo pina javare. She needed a dodo, a lean out tolo naimuga, she in a tea with a chemu, my pitaba. Tagube, Luriatogaro, Tusan, and Oziari, and Joyabi, Piosia, Akaitanigo, Penny Pin, and Elu Suamawa, the Chota Shirima, Pawne, and Leon Rigaro, Tagonigo, Amela Pone, Shandurigo, Cholamu, so be at the Shijabari. D. Niri, a Kulumu, a Leon, Tona Nagaro, Payu, a Chejomiale, through a Chango, Sami, Lurigumia, Taikam Lula Matibaubia. Okay, well, pray that way. Pray that room, Tibau, Genoa, and our car can't you go to me? So, in our phone camera, I go a sentinel tabi doma, a coolumu, Matanigo, Shaku, Jimmy Bari. A coach, not disappear, video rega, two jar and yingu in a pier, we go lay. Pray that on in it, the zone of cool, much up page in it, so in our comma, my power and sunny be the lipa. A sound delay by tissue up each other to Alago, Jesus to Maricamia.